မင်္ဂလာပါရှင်အခုတင်ပြရတဲ့ပစ္စည်းကတော့2022ခုနှစ်မေလ13-14-15လောက်ပါကလေးနယ်တောင်ပိုင်းနထူးဒေသကိုစစ်ကောင်စီတပ်တွေကလေကြောင်းတုံးပြီးပစ်ခတ်ခဲ့တဲ့အထဲကရခဲ့တဲ့ပစ္စည်းပါမြင်ခဲ့ရတဲ့ဒေသခံတွေရဲ့အပြောကတော့လေရင်တောင်ပိုင်းမှာဒီနှလုံးကိုချိတ်ဆွဲပြီးတည်ဆောင်လာတယ်တဲ့ပြီးတော့အဲ့ဒီအုပ်ဆောင်ကိုဖြုတ်ချလိုက်တယ်ဖြုတ်ချလိုက်တဲ့ချိန်မှာဒီမှာပန်ကပါတယ်သူ့မှာဒီမှာကပတ်ပေါ့စီရင်းနေပါတယ်အဲ့ဒါတွေကအခုဒီဟာဒီတုံးချမ်းဆက်တဲ့အနေနဲ့ပွင့်ထွက်သွားပြီးတော့အထဲထဲမှာထည့်ထားတဲ့ပစ္စည်းတွေကလွတ်ဆွေပြီးတော့ပောက်ပွဲမှုတွေဖြစ်ပွားခဲ့တာပါအခုဒီပစ္စည်းကိုစစ်ကောင်စီတက်တွေတုံးဆွဲခဲ့တဲ့အချိန်မှာဟိုဘက်တောင်ကျောတလျှောက်မှာစစ်ဘေးရှောင်အပြစ်မဲ့ပြည်သူတွေမြောက်များစွာရှိပါတယ်နက်နက်ဆွဲကင်ခြင်းမရှိဘဲနဲ့တောတောင်တွေထဲမှာအိုးအိမ်မီးရှို့ခံရလို့တိမ်းရှောင်နေတဲ့စစ်ဘေးရှောင်တွေရှိတဲ့ဒေသမှာလေတောင်းအကူကြီးတုံးပြီးတော့မှပြစ်ခတ်တိုက်ခိုက်သွားတာပါဒါဟာတက်တွေကမှတ်တမ်းပါဒါမျိုးအ ਨੇ စုံ6လုံးပြစ်ခတ်ခဲ့မယ်လို့ဒေသခံတွေကပြောသွားပါလေအခုဒီမှာဒါမှုရဲ့ပန်းကဒလက်လို့ယူဆရတဲ့အစိတ်အပိုင်းဟောတာကဒါကကပတ်ပေါ့နော်ပောက်ပွဲမှုရဲ့အရှိန်ချောင်းပုံလို့ဒါကပွင့်ထွက်သွားမယ်အထဲထဲမှာထည့်ထားတဲ့ပစ္စည်းတွေကဘေးပတ်ဝန်းကျင်ကိုလွင့်ပြန်သွားမယ်ဒါကြပြီးတော့မကြခင်မှာနောက်က husky လိုက်လာတယ်ကြည်တွေနဲ့ပြစ်ခဲ့တယ်နောက်တစ်ခါ drone ထပ်လာတယ်နေရာကိုကြည်တယ်ထပ်ပစ်တယ်ဆိုတော့ဒေသခံတွေရဲ့အပြောအယဒါကလက်တွေ့တပ်တွေကပစ္စည်းပါဒါကစစ်ကောင်စီတပ်တွေရဲ့လေကြောင်းတုံးပြီးပြစ်ခတ်ခဲ့မှုရဲ့တပ်တွေကမှတ်တမ်းတစ်ခုပါရှင့်ကျေးဇူးများကြီးတင်ပါတယ်ရှင့်